အလုံးမင်းလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပေးတဲ့အလုံးမင်းလာပါဒါဒီ International Break အပြီးမှာတော့ Liverpool အတွက်သတင်းကောင်းတွေနဲ့ကစားမားတွေအများစုပြန်လာဖို့ရှိတယ်အထူးဖြစ် Liverpool အသင်းကဒါဒီ International Break မှာသူတို့ရဲ့ကစားမားဒါဝင်ညမပါဘူးတစ်ဖက်က Luis Diaz လည်းထရန်ရပြန်တနာအနေငယ်ရှိနေတဲ့အချိန်မှာဒါသူတို့ရဲ့ကစားမားအများစုတည်းပါပြန်လာနိုင်မယ့်ကစားမားတွေတော်တော်လေးများတယ် Liverpool က lambda Premier League ပွဲစဉ်မှာ True Brighton အသင်းနဲ့တွဲကန်ရ Brighton အသင်းနဲ့ကန်ရမယ်ဆိုတော့ Brighton နဲ့ကန်မယ့်အဝေးကွင်းပွဲမှာ လီဗ <ersch> ာပူးရ <ains> ဲ့အကြီးကားကစားမအများစုတဲမှာအခုလက်ရှိမှာဒါပြန်ပါနိုင်တဲ့အချိန်မှာတော့ဒါအခုလီဗာပူးအသင်းကဘရိုက်တန်ကို matchlab 30တရက်နေပြန်ကန်မဲ့ပွဲမှာကာတီဂျုံတီချပေါင်းပြန်ပါနိုင်မယ်လို့သୂထားတယ်ဒါလက်ရှိမှာကာတီဂျုံကဒဏ်ရာပြသနာရနေတဲ့အချိန်မှာသူ့ရဲ့ဒဏ်ရာကတတ်တာလာတဲ့အတွက်လီဗာပူးကွဲလဲမှာကာတီဂျုံပြန်ပါနိုင်ပြီးတော့တစ်ဖက်ကတော့တိုက်စစ်ပိုင်းမှာဒါဘယ်ပြောမလဲဆိုတော့အခုမိုဟာမက်ဆာလက်စ် DS တဲ့ဒါဂျူတာရဲ့ကပူရဲ့နူညက်ကတော့ပြဿနာမရှိဘူးလေနူညက်ကချက်ခံမှုအခြေအနေပေါ့လေသူကဒဏ်ရာပြဿနာအချို့ရှိတဲ့အတွက်ကြောင့်ဒါဂျူပြီးတော့ကာကွယ်တဲ့အနေနဲ့ယူရကွေးကိုမတွားဖို့ဆုံးဖြတ်တာဖြစ်လို့နူညက်ရဲ့ဒဏ်ရာပြဿနာမရှိလို့နူညက်ကတကြပေါပြန်ပါမယ်မူဆားလက်ရှိတဲ့ DS ရှိတဲ့ကပူရှိတဲ့ဒီနေရာမှာဂျူတာနဲ့ပတ်သက်လို့ပေါ့လေဂျူတာကဒီဟိုတစ်နေ့ကကစားဒီပြီးခဲ့တဲ့ဘရန်ဖိုးနဲ့ကစားခဲ့တဲ့ပွဲမှာဒုဒေဟရရှိသွားလို့အနိုင်ငယ်ဂျာနေပြီးတော့မှဂျူတာကမကြာမီ ပြန်လာဖို့ရှိတဲ့အကြောင်းပေါ်ပြထားတယ်ဘယ်တော့ទីနာမဲဆိုတာမသိပေမဲ့ဒီကိုဂျူတာရဲ့အစိုးဆုံးပြန်လာနိုင်တာကဒါအခုဂျူတာကအေပရလ9ရက်နေ့မန်ချက်စတာယူနိုက်တက်နဲ့ကန်မယ့်ပွဲပေါ့လေ30ရက်နေ့ကန်မယ့်ဒါအခုလက်ရှိကန်မယ့်ဒီမန်ယူနိုက်တက်နဲ့ပွဲမတိုင်မီပေါ့လေဘရိုက်တန်နဲ့ပွဲကိုတော့ပါဖို့မသေချာပါဘယ်မဲ့ Manchester United နဲ့ကံမေအပရလာခုနှစ်ရက်နေပွဲကိုဒီဂူဂျူတာပြန်ပါမယ်လို့ဆိုတယ်ဆိုတော့ International Break ပြီးသွားရင်တော့မှဂျူတာပြန်ပါဖို့တော့ပွဲလာတော့ရှိတယ်။နှစ်လလောက်နားနေတဲ့ Trent Alexander-Arnold ရဲ့အခြေအနေကလည်းဒါကလပ်ဘက်ကတော့လေ Trent ကလေ့ကျင့်ការဆင်းနေပြီးဒါ February လတဲကသူ့ရဲ့ဒဏ်ရာရရှိခဲ့ပြီးတော့အခုနှစ်လပတ်ဝန်းကျင်နားနေတယ်။ဒါ Jurgen Klopp ကတော့ Trent ကိုပြန်ကောင်းလာရင်တော့မှ ချက်ချင်းသုံးမှာမဟုတ်ဘူးဘာလို့ဆိုတော့အဲ့နေရာမှာ કો နာဘရက်ဒလီရှိတယ်တဖက်ကဂျူကူမလည်းရှိတဲ့အတွက်ကြံကိုချန့်ခိုင်မှုအပြည့်ဝရတယ် fully feed ဖြစ်မှာပဲသုံးမှာဖြစ်တဲ့ကြောင့်သူတို့ကတော့အခု트랭ကို international break အပြီး တပတ်နဲ့နှစ်ပတ်ကြာမှပဲပြောင်းသုံးဖို့ရှိတယ်လို့ဆိုရဲဆိုတော့အားတော့ကြည်ချင်းအဖြစ် International Break B 30ရက်အပြီးမှာဒုတိယပတ်ဆိုရင် April 7 35လောက်မှ Tran ကိုပြန်ပါဖို့ target ပါလို့ဆိုပထမတစ်ခေါက်တုန်းက Tran ကဒန်ရရနေတာကိုအရေးစွန်ပြီးတော့ Arsenal နဲ့ပွဲမှာပြန်သုံးရင်းနဲ့ဒန်ယာပြန်ရသွားခဲ့တာဖြစ်တယ်ဒီဒီချိန်မှာထပ်ပြီးတော့ဒီလိုအဖြစ်မှမခံနိုင်တဲ့အတွက်ကြောင့် Liverpool က Tran ကိုအချိန်အနည်းငယ်ထပ်ယူမယ် ဖူလီဖီပြီမှာဆိုတော့ဂုဒ္ဓမအယ်ဆင်ဘက်ကာကတော့ဧပြီလ၁လုံးနားပြီးတော့သူပြန်လာမှာကမေလမှာပြန်လာမှာဖြစ်ချောင်အခုဂုဒ္ဓမကတော့ကယ်လာဟာပဲဆက်ဖမ်းရမယ်အစ်ဗရာဟီမာခနာတီကသုံးပတ်တန်ရရနေတဲ့အချိန်မှာဒန်ယာကပြန်ကောင်းလာတဲ့အတူတပြစ်စ်လေဝီစင်အတင်းကိုတွားရောက်ပူပောင်းပြီးရပိုတေယာပြစ်စ်လေဝီစင်အတင်းရဲ့ပွဲစဉ်တွေကိုပါကစားဖို့ရှိတဲ့အတွက်ခနာတီလည်းပြန်ပါမယ်ဆိုတော့အခုအစ်ဗရာဟီမာခနာတီတီချပေါက်ပြန်လာမယ်ဒီကိုဂျူတာကอินတာနက်ရှင်နယ်ပရိပီတပတ်အကြာ Man United ပွဲကိုပြန်ပါဘူးတ ார்க က်ထားတယ် Tran ကတော့နှစ်ပတ်လောက်မှ International Play ပြန်ပါတော့မှပြန်လာဖို့ရှိပြီးတော့ Cardiff Chong က Brighton နဲ့ပွဲကိုပြန်ပါမယ် Darwin Núñez လည်းပြန်ပါမယ်ဆိုတော့အခု Klopp ကတော့သူ့တို့အသင်းရဲ့တ anyaan ပြည်ထောင်တာနဲ့ပတ်သက်လို့အရန်ကြီးတော့လဲစိုးရိမ်ကြမရှိပါနဲ့လက်ရှိကစားသမားတွေကိုသူကယုံကြည်မှုအပြည့်ဝရှိတယ်ဆိုတော့ Tran ကတော့ဒါအစိုးရတဲ့ကလည်းသူပြောထားပြီးသားလေအရန် Moussa Lad ကိုလည်းသူတို့အဲ့လိုပဲဒီ Brentford နဲ့ပွဲတော့က မလူလာအပင်နဲ့အရေးစွန့်ပြီးတော့ဂျူတာတန်ရရတော့လို့သုံးဝင်န်စားလာတဲ့တန်ရရတော့တာအဲ့ဒါကြောင့်မို့နောက်တစ်ခေါက်ဒီလိုတန်ရထက်ထက်ရမှာကိုသူတို့စိုးရင်တဲ့အတွက်အရေးမစွန့်ပဲနဲ့အချိန်ပြည့်သွားတဲ့အချိန်ကြက်ခိုင်မှုပြည့်သွားမှာတော့မယ်လို့ဒါလီဗာပူးနီးပြကလော့ကဆိုထားပါတယ်အဲ့လိုခြေစစ်တူမှတယ်